ခေါင်းလျော်ရည်ကိုရက်ပေါင်း30ကြာအောင်မသုံးဘဲနေလိုက်ရင်ဘာတွေထိလာမလဲပထမဆုံးနေ့မှာခမောက်ရည်ချိုခန်းထဲကိုဝင်သွားတဲ့အခါခေါင်းလျော်ရည်ပူလင်းကြီးကခမောက်ကိုအကဲခတ်နေတယ်လို့မျိုးခံစားရမှာပါဒါပေမဲ့ခမောက်ကတော့အဲ့လာကိုကြော်ဖြတ်သွားလိုက်ပါလေခမောက်ရဲ့ဦးရည်ပြားလေးကစပြီးတုံးလုံးနေပေမဲ့ခမောက်ကတော့ဂယူမဆိုင်ပဲနေလိုက်တာပေါ့ရက်ခုလည်းရက်မြောင်နေမှာတော့စံပင်တွေကတမျိုးကြီးဖြစ်လာပါလိမ့်မယ်လေးလံပြီးဈေးကတ်နေတာကခေါင်းကိုတန်လွန်စီတဲ့နှစ်သားတယ်လို့မျိုးပါပဲတငယ်ချင်းတွေကတော့နေမကောင်းဘူးလားလို့လာမေးကြပါလိမ့်မယ်ခမ ्या ကတော့ဘာမှမဖြစ်ပါဘူးလို့ပြန်ဖြေပေးမယ်တကယ်တမ်းကတော့အစီစစ်တွေကြီးစတင်နေပြီလေခမ ्या ရဲ့ဦးရည်ပြားကနေတိုင်းအစီတွေဆေးချောခံရတာကိုကျင်သားရနေတော့အခုတော့ကိုကာခွဲတဲ့အနေနဲ့အစီတွေကိုပို့ထုတ်ပေးနေတာပါရက်15ရက်မြောင်နေမှာတော့တခုထူးခြားလာပါပြီအစီထုတ်တာတွေလျော့နေလာပြီးခမ ्या ကဓာတုပစ္စည်းတွေကိုနေတိုင်းပြန်မသုံးတော့ဘူးဆိုတာကိုဦးရည်ပြားကစပြီးနားလဲလာပါတယ်ဒါနဲ့ပဲသူကစပြီးအလိုက်တင်ပြောင်းလဲလာတာပေါ့ရက်20မြောင်နေမှာတော့စံပင်တွေကတိတိသားသားကိုကွာခြားလာပါတယ်ပိုနူးညံ့လာပြီးပိုတန်ဆွမ်းလာပေါ့ခနာကိုကထွက်တဲ့တဘာဝအစီတွေကသူတို့လှုပ်ဆောင်ရမယ့်အလုပ်တွေကိုစပြီးလှုပ်ဆောင်လာပါပြီဒီအလုပ်ကခေါင်းလျော်ရည်လုပ်ငန်းရှင်တွေကတဘာဝအစီဆိုတာပြဿနာတစ်ခုပဲလို့ခင်ဗျားကိုမယုံအောင်မဖြောင်းဖြာခင်ကတဲ့ကတဘာဝတရားကဒီဇိုင်းထုတ်ပေးထားတဲ့အလုပ်ပဲဖြစ်ပါတယ်ရက်25ရက်မြောင်နေမှာတော့စံပင်တွေကပိုပြီးထူးထည်ရှိလာတယ်လို့ပြောင်းလာပါလိမ့်မယ်ဘယ်ဆိုင်မှာစံပင်သွားလောက်ထားတာလဲလို့တောင်လူတွေကလာချီးကျူးကြပါလိမ့်မယ်ဒါပေမဲ့ခင်ဗျားကတော့ဈေးကြီးတဲ့ခေါင်းလျော်ရည်တွေဖြောင်းသုံးနေတာမဟုတ်ပဲရေအေးလေးနဲ့ပဲလျော်နေတာဆိုတဲ့လျော်ဝက်ချက်ကိုသူတို့ကိုဖျောက်အောင်မှမဟုတ်ပါဘူးရက်ပေါင်း30ပြည့်တဲ့ကမှန်ထဲမှာကိုပြန်ကြည့်လိုက်ရင်ခေါင်းလျော်ရည်3လုံးကထက်တော့စံပင်တွေကပိုကြီးကောင်းနေတာကိုတွေ့ရပါလိမ့်မယ်ရေချိုခန်းတွေကစင်ပေါ်မှာတော့အယောင်ရဆုံးပစ္စည်းတစ်ခုလွတ်သွားခဲ့ပြီပေါ့ခေါင်းလျော်ရည်ထုတ်လုပ်တဲ့ကုမ္ပဏီတွေကတော့ခင်ဗျားကိုဒီလိုမျိုးထက်မဆန်းသက်ကြီးဖို့ပဲမျှော်လင့်နေကြမှာပါ